मिंगला बाशी डीपीपी यों में तंजाये न्याशन आईटी नाउ सोंग यार देने वोटे सेप बिवारों में शे निन्नी निन्नो ने चिटन आये लूडू ये लना काइटोल है ये आउमियन जे आमशी बुलो ताइना लना काइटोल है ये आजू बेने ये लादू बेगा तोता जावारे ठा आउं စစ်ကောင်စီကအာနာတိန်ထားတာအခုဆိုရင်လေးလာနေပါရှိခဲ့ပါပြီဒီကလာအတွင်းမှာလူလူရဲ့အကြံမဖတ်အာနာဖီဆန်ရေးလှောင်ရှားမှုစီရီယမ်နဲ့လမ်းမော်ဆန္ဒပြဝရီဟာအရှိန်မပြတ်ဆက်ရှိနေသလိုလက်နက်ကင်တော်လိုင်းကြီးကလည်းတဖြည်းဖြည်းနဲ့အကောင်လာနေပါတယ်လူငယ်တွေကလည်းနီးစပ်ရာတော်လိုင်းအင်အားစုတွေစီခိုလုံပြီးစစ်တပ်နဲ့တိုက်ရောက်နေတာအများပြားရှိနေသလိုနေရာတစ်ခုချင်းစီတိုင်းမှာလည်းရာထောင်
ဒီနေ့ကတော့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 
ก็ดูอติมติอยู่เนี่ยอาการมันลงอ่ะนะตัวนี้ตัวนี้ก็มาแต่ว่าอุติจิโร่ลูกเขาเนี่ยผมอ่ะตัวนี้ก็ที่ตัวนี้เขาเนี่ยโอ้ตาตัวนี้ที่เนี่ยผมอ๋อมีแล้วก็มาบ่ ที่เด็กผมมาที่เด็กเด็กที่มาที่เด็กทำแบบนี้ดูอะไรทั้งสิ่งที่ไม่อยากได้แล้วเราจะเอาไอ้ลูกเนี่ยต้องต้องเกิดขึ้นมาเนาะแล้วคือไอ้ผมมุ่งหน้าบุกอะไรทุกอารมณ์ป่าวเย็นตอนนี้อ่ะเอาเมียเมลุสวาร์เลยแต่เมื่อไรลูดูเนี่ยตอนนี้เอ้าสูรีอารมณ์ที่ได้ปูนิยมบีปูโจซาบุลูเรลุตัวที่เป็นบาร์เลยโจซาลูกชิโนเอาเมียมาบ้างโจซาลูกชิโนเอาเมียมัวร์รอยาชิมาโมบ้าว ตอนนี้สุราโคโซคินเดลันเดปังคินเดลันเดมฮุบุสุราอารมณ์ที่นี่ตั้งที่เมลูจันโอยงจีบาร์เลยแต่ยังเคจันตันเดฮิลังโกชอบเมตุลูชินโอจอยริยาชิชินเนอารมณ์ก็รอป่าวุญยาเมลูจันโอยลูบาร์เลยตามาตาลีอมยิมุยาชินเมลูจันโอรอยงจีบาร์เลยแล้วชิตอนนี้ลาลันเนปัตตาลูอมยิมุสุราโกมาเช่มาปีบีเมยามาทำไมมาโรมิวดาเชนเชนไตเดไตบอริยาอมยิมุมิชิกะจาวุลูนังเอลีลาตงตัดดูอุยเอทงตีบอกาพิวาร์เลยเล่นเนกันตอนนี้เนปัตตาเดว่ารอจันโ
ဒီလိုမျိုးကြားနေကြသမားကိုတိုက်ခဲတဲ့ကျန်းတဲ့ကိုင်တော်လိုင်းကြီးတွေကအောင်းနေပြနိုင်ငံလေးလာတုံးသက်သူတို့ဖြစ်တဲ့ဦးတန်းစိုးနိုင်ငံကတော့တော်လိုင်းကြီးဟာအချိန်ကြာတာနဲ့မြန်လာပဲရှိပြီ တောင်မော်မြေပြန်အားလုံးပါဝင်တဲ့စစ်အာဏာရှင်တော်လိုင်းရေလှောင်မှုမျိုးဟာဘယ်တော့မှမရှိခဲ့တာကြောင့်ဒီတိုက်ပွဲဟာတေချာပေါက်အောင်မြင်မဲ့ပွဲဖြစ်တယ်လို့ဆိုရတယ်။မြန်မြန်ဆက်ဆံအောင်မြင်ဖို့တော့မြို့သားညီညွတ်ရေးအစိုးရရဲ့စီမံခန့်ခွဲမှုတွေပေါ်မှာမူတည်တယ်လို့ဆိုရတယ်။ဒီတိုက်ပွဲကအောင်းကိုအောင်းပါပါ။အခုကဒီလှုပ်ရှားမှုဒီတိုက်ပွဲကိုအားလုံးထောက်ခံနေတာပါ။နောက်
ကောင်းရင်ပေါ့ဆက်မှုကောင်းလို့ရှင်ခုနကလိုကျွန်တော်တို့ဒီဘာနာရေးနဲ့လက်နဲ့အကူကြီးတွေကျွန်တော်တို့ရယူနိုင်မယ်ဆိုလို့ရှင်เนาะအချိန်တို့အတွင်းတော့အောင်မြင်နိုင်တဲ့တော်လိုင်းရေးဖွဲ့တွေကြားတိုက်ပွဲတွေဒေသခံပြည်သူလူထုကဖွဲ့စည်းထားတဲ့ကာကွယ်ရေးတပ်တွေနဲ့စစ်ကောင်စီကြားတိုက်ပွဲတွေဟာချင်းကချင်းကရင်ကရင်နီပါဝင်နေရာတော်တော်များများမှာဖြစ်ပွားနေပါတယ် ဒါဟာတော်လိုင်းရေးအချိန်မြင့်လာတာဖြစ်ပြီးမကြခင်တိုင်းနယ်ပြည်နယ်ဒီဒီကိုကူးဆက်လာလိမ့်မယ်လို့ဦးတန်းဆိုနိုင်ကပြောပါတယ်ကျွန်တော်ထအောင်ပါအာပီဂျီနဲ့စောက်မယ်နော်စောက်မယ်နော်ပြုတ်သွားမလားခန်ဒီမျိုးနန်းစီပွန်ဒေတာမှာ KIA တပ်မတော်နဲ့ဂျမ်ဘတ်စစ်တပ်တို့တိုက်ပွဲဖြစ်ပွားရာမှာဒုရဲအုပ်အပါဝင်ရဲတပ်ဖွဲ့ဝင်5ဦးဖမ်းဆီးခံရပြီး3ဦးဒဏ်ရာရခဲ့တယ်လို
Sekarang kandi mune nasi pun di tama, kaya temerone jumpa setado, bila nasi mian ini lina gue ga tak gue cuka ke bila nau, sekarang sila akan dua o nyudmi apa, je o ne tercha senui ba pansi kaya relu tiaba le. Nasi pun masih dia yes kan wele misho kan kaya bi, ye tepro wento udaya ya jang, eri nau tak liyin yau sila bi, bongje jang ne, jidu regaro tiga jam si jang, data kan uga jawab le sim. เมล่านั่นเนี่ยนี่เลยบางอ่ะถึงกันจมอยู่เนี่ยตัวหน้าแท้ๆเจ้าชีพจะขโมยไปกว่าแค่บีสกังสีบักก้าตัวอู่ที่มันแค่บีเสตตาตัวอู่ที่ส่งแค่เรื่องตียาวะเลยนี่เลยจะนายคุยจะเล่ามากันเนี่ยยาวละบีเจ้าชีพสาวนี่เลยเสตตาบุกจะขัดแค่อาชีพบีแต่นั่นแต่เสจะเล่าใจอะไรลูกตีตาแข่งด้วยกับเดียววะเลย และชีเชยมารอตัวหน้าตันตัวมาแล้วแม็กซ์ตัดสินใจเช่นเนี่ยตัวหน้าเป็นเช่นเช่นแล้วกูสกังสิตจะก้าไปสู่ท่าจังตัวหน้ามีการจะอุกอาบเดียวไปเลยเช่นเช่นที่เนี่ยมีเด็กใหญ่กันเป็นเล่มยูมาเยสกันก็ยัดจะพูดเส้นยาวหาอนาคตเสียสิ่งอันมาป่าวเป็นบีกันเป็นเล่ากันเช่นที่ดูกากวยจะเนี่ยปูบังลาจาวไปเอรีเยาว์วันนั้นเส้นยาวหา ยัดจะจีสักคนมาดูแต่จะบุญชนยัดดูแต่จะเลี้ยงท่านเนี่ยยัดแต่ตาเลี้ยงหูมาอ๋อเก้าท่านชีอ๋อมันทองเลี้ยงมันนายทุ่งเวสันนิจจ์ท่านไปโน่ป่าวไปมาเลยตัวเรือหาปีตัวเรือปอจำเป็นเลยเสียงอาชีพสิ่งนี้เอามาเยาว์วันนั้นเรือสาวที่ยามไม่จริงวัวจำวันนี้วัดยาเรือกูไม่เคยจูบีแล้ววันจำวันท่านสาวลูกชิมชีเรือดีดูสวยอาณาเปียร์ยาเรือที่สงสัยสิ่งที่เอ็มลูกชายหูมาป่าวไปปีตัวเบก้ายัดตีตัวแม่เจ้ากันเป็นเลี้ยงอยู่เนี่ยยัดจ
Yang kau dah di taji tinggal jomblo ni, lelak kalau mah jibo masih le, BOC mata ini, macam company yang gue sih, bila nasi ni ni le tau nak ikhlas, pontolong pak gue kebi, cikai dia ayah ramai dulu dia barai, pak gue mukti babi mana pai tuan, sekarang si long jauh jepun ini yau si labi, sesemu lebih jauh ni le lo, ni ni tu uga dia barai. ที่ป้ากวนหูมาจ้างเงาเลยตัวหน้าแท้แท้เจ้าเชยลงโจยจะเพื่อวันเดียวกูไปกันในลายเอาเจ้าขันผู้เรศีเขารักเจ้าลงโจยเสียตาจะอุติสมีน่ะอุติกายเดียร์ยาเขเรลุติยาวาเรชิมมูเซมิโอที่อ่างหามายงากงตัวยิ่งสงการจีเวนจีมาเมื่อนั้นเซมิเอเน่นี่เล็ดในลาวกาป้ากวนหูตรงใจที่ป้าเขเรลุอันนี้น่าเนี่ยทายดูเรศีกาติยาวาเร การจีเวนจ์มาปักเวดันต้องจะจักเขียรับเชื่อบีป้าปักเวเรศุรากรอตีพิโลเมียเดบุโลสุบาร์เรป้าเวมูเจ้าที่ไกลเดียร์ยาดูมีชีบุโลเดต้าคันริกาเดียวบาร์เรชิมเมื่อนั้นเซมิเอเน่ไม่ได้ไปงานซาบีสกายจันกันนิมิโอเนมาสกังสีจัดด้วยเน่ที่ดูกากวยจะเพื่อได้เว็บเชื่อบาร์เคบีนี่แหละหน้าอยู่เช่นมารอที่ดูต้องยาวเดียร์ยาชีบีเดต้าคันที่ดูเรียสังเกตสีเลเซจอมีชีวิตสีคันเขียรับเอลุเดต้าคันจะอุกาเดียวบาร์เร มันนับไปงานที่ดูต้องยาวเดียร์ยาชิเคบีอากูนี่เลยไปมาต้องยาวทำมันเดียร์ยาชิบีสุสุปาวชาวอุทิศลาเจ้าเจ้าทรงดูรอมชีเดเจ้าตียาวาเรชิมเมื่อเดียร์อาณาเต็งกาลาต้องลากเวจอจ้ายามานังเกมาจัมเปสเซจัยเจ้าขัดตาเทียมบูเจ้าอักยิ้มแม่ที่ดูเชียดเส้นยาวเจ้าทรงเคบีเจเดลูนังเกย์เจนานยาคุณีสาวชาวเอเดนเอเอบีบีกาเดเดนทบยามาเร ดีสิฮะปีแค่เรื่องไฟเดียกันนี่เมื่อนักเสด็จเนี่ยที่มาเดินจูจูทาราพี่ปีที่ยืดจ้าเอเอพีพีมาเข้าอยู่ยาชิทาร์เอยืดจ้าพี่ปีอันนั้นก็จะส่งดูเรื่องที่แทบปุ่มยานีนายจาวเล่พบยาทาร์เร่เมื่อวันที่เลยกาลาจวนที่ดูงานเราต้องยังงานจะเลี้ยวคันสิคันเขียบีและชีเลี้ยวเนี่ยงานจะเชี่ยวการอช่วงนับคันได้ยาจะพี่ปีเอริเทก้ากู้จะเลี้ยวการอทางเดินช่างมาคันได้ยาบาร์เร่
အမှုပိခဏာရပြီးဖောင်ရန်ထုတ်ခံရတဲ့အတွက်တိရှိောင်းနေသူရေအတွက်ကတော့1980ရောက်ရှိနေပြီးသူတို့ထဲကအယောက်20ကတော့မျက်ွယ်သေးတဲ့ချမှတ်ခဏာရက16ယောက်ကတော့လုံးကျန်တဲ့ထောင်တဲ့3နှစ်စီမျက်ွယ်ထောင်တဲ့ချမှတ်ခဏာရသူတွေဖြစ်တယ်လို့သိရပါတယ်ရှင် လုံခြုံရေးအင်အားအများပြားချလာတဲ့ကြားကနေပြည်တော်ပြည်မနာမှာနေပြည်တော်ကျောင်းသားသမဂ္ဂအဖွဲ့ဝင်တွေနဲ့ပြည်သူတချို့ကဆက်အာဏာရှင်စန့်ကျင်ရေးဆန္ဒဖော်ထုတ်မှုကိုမေလ20ရက်မနေ့ပိုင်းကပြုလုပ်ခဲ့ကြပါတယ်ဆက်အာဏာရှင်တွေအခြေချရာနေပြည်တော်မှာပြည်သူတွေကိုဆန္ဒဖော်ထုတ်ခြင်းမရှိအောင်လုံခြုံရေးတွေအများပြားချထားလေးရှိသလိုမော်တော်ကားတွေနဲ့လည်းလူစီကားယာနေရာတွေကိုကင်းလှည့်လေးရှိတာပါ အခုလိုတင်းကျပ်ထားတဲ့ကြားကဆက်အာဏာရှင်စန့်ကျင်ရေးဆန္ဒဖော်ထုတ်မှုတွေကိုပြည်သူတွေကကြောက်ကြတဲ့ပုံစံပြုလုပ်နေကြပါလဲဖြစ်ပါတယ်ရှင်။မေလ20ရက်နေ့နေ့လယ်ပိုင်းကအေရီတိုင်းပသိမ်မြို့မှာစစ်တပ်ကလုံခြုံရေးယူထားတဲ့လေယာဉ်ကွင်းဘေးဘုံပေါက်ပွဲခဲ့တယ်လို့သိရပါတယ်။ ကျပ်ဖက်စစ်တပ်ကလုံခြုံရေးယူထားတဲ့ပသိမ်ရန်ကုန်ကာလမကြီးဘေးကလေယာဉ်ကွင်းဘေးမှာနေ့လယ်2နာရီကျော်လောက်ကဘုံပေါက်ပွဲခဲ့တာလို့ဒေသခံတွေကပြောပါတယ်။ဘုံပေါက်ပွဲပြီးမနစ်ပိုင်းကြာမှာစစ်ကောင်စီရဲ့လက်နက်ကိုင်တပ်တွေရောက်လာပြီးပိတ်ဆို့စစ်ဆေးတာတွေပြုလုပ်နေတယ်လို့ဆိုပါတယ်။ပသိမ်မြို့မှာနေ့လယ်7နာရီကျော်လောက်ကပေါက်ပွဲမှုဖြစ်ပွားခဲ့ပြီးလေယာဉ်ကွင်းဘေးမှ
ဒီရေးကြပုံကြီးဟာစစ်အာဏာရှင်ကစတင်ခဲ့တာဖြစ်တာကြောင့်သူတို့စခဲ့တဲ့တိုက်ပွဲကိုပြည်သူတွေရဲ့စီလုံးမှုညီညွတ်မှုနဲ့ရဲရဲမှုအင်အားတွေစုပေါင်းပြီးစစ်အာဏာရှင်ရဲ့စနစ်ဆိုးမူဆိုးတွေပြောက်ွယ်သွားတဲ့အထိအဆုံးသတ်ပေးမယ်လို့ဆန္ဒပြတည်သူတူကပြောပါတယ်ရှင် တနင်္သာရီတိုင်းဒဝဲခရိုင်ပြည်မြို့နယ်ကံပေါက်ဒေသမှာဆက်အာနာရှင်စံတရေ104ရက်မြောက်နေ့ဖြစ်ဒီကနေ့နေ့လည်းချစ်တက်ဆန္ဒပြခဲ့ကြပါတယ်ဆန္ဒပြသူအင်အား130လောက်ကဖမ်းဆီးထိန်းသိမ်းခံရရတဲ့နိုင်ငံတော်သမ္မတနဲ့နိုင်ငံတော်အတိုင်ပင်ခံပုဂ္ဂိုလ်ဒေါက်အောင်ဆန်းစုကြည်အပါအဝင်နိုင်ငံရေးတက်ကြွလှုပ်ရှားသူတွေကိုအမြန်ဆုံးပြန်လှုပ်ပေးဖို့တောင်းဆိုခဲ့ကြပါတယ် ဒါပြင်အမျိုးသားညီညွတ်ရေးအစိုးရNUG ကိုလည်းထောက်ခံကြောင်းနဲ့စစ်ကြုံပညာရေးအလို့မရှိကြောင်းတွေးကြောခဲ့ကြပါတယ်ရှင်ပြည်သူတွေပေါ်အဖြစ်အမှောင်လုပ်ငန်းတွေကိုလုံဆောင်ဖို့တင်တို့လုံဆောင်ချက်တွေကိုရက်တန့်ဖို့အတွက် MPDF ကပြင်းထန်စွာသတိပေးလိုက်ပါတယ်လို့မြောင်းများမြို့နယ်ပြည်သူ့ကာကွယ်ရေးအဖွဲ့ကကျူစောတိအဖွဲ့တွေကိုထုတ်ပြန်သတိပေးထားပါတယ်ကျူစောတိအဖွဲ့ဝင်တွေအနေနဲ့ရက်တန့်ခြင်းမရှိရင် တင်တို့အမည်များကိုထုတ်ပြန်ကြေညာသွားမှာဖြစ်ပြီးတင်တို့မိသားစုဝင်တွေရဲ့လုံခြုံရေးနဲ့အိုးအိမ်စည်းစိမ်ကိုလုံးဝအာမခံပေးမှာမဟုတ်ကြောင်းတင်းထန်စွာသတိပေးလိုက်ပါတယ်လို့ဆိုပါတယ်ပသိမ်မြို့မှာဖွဲ့စည်းထားတဲ့ပြူစောတိအဖွဲ့တွေကပြည်သူတွေကိုစာရင်းနဲ့ချင်းချမှုတွေပြုလုပ်ခဲ့ပါတယ်အေယာဝီတိုင်းဒေသကြီးမှာမေလ23ရက်နေ့အထိညောင်မြဖြာပုံတို့မှာတကြိမ်စီနဲ့ပသိမ်မြို့မှာနှစ်ကြ
Customary, go along
ကျွန်တော်တို့ကလည်းမြို့ကိစ္စမျိုးတွေကိုတန်နိုင်တဲ့စန့်ကျင်ပြီးတော့ဒါမျိုးတောင်းဆိုလာလည်းမပေးတဲ့ပုံစံမျိုးနဲ့လှုပ်ဆောင်ပေးဖို့ကိုယ့်ရဲ့စီးပွားရေးအရာတွေအမြတ်တရားလိပ်ပြလုံလုံနဲ့ဟိုသူများတို့ဒုက္ခမရပဲပေးတဲ့စီးပွားရေးပုံစံမျိုးဖြစ်ဖို့အတွက်သတိထားဖို့လိုအပ်ပါတယ်တီလာရှိဖို့လည်းလိုအပ်ပါတယ် ဆက်သွေးအော်ပရေတာတွေကပြည်သူကိုခြေရာခံစောင့်ကြည့်နိုင်တဲ့နည်းပညာတွေကိုစစ်ကောင်စီကိုပေးရတာပြည်သူတွေရဲ့လုံခြုံရေးအတွက်စွန့်ရတဲ့အခြေအနေဖြစ်တယ်လို့လဲ Justice for Myanmar အဖွဲ့ကပြောပါတယ်ဆရာနာရှင်ကိုစန့်ကျင်နေတဲ့စီဒီအမ်ကိုနန်းတွေတပိတ်မောက်ပြည်သူတွေနိုင်ငံရေးတက်ကြွလှုပ်ရှားသူတွေသတင်းသမားတွေအတွက်အနေရပုံများလာပါတယ်စစ်ကောင်စီရဲ့လောက်ရက်ကိုမလွန်ဆန်ရင်ဆက်သွေးအော်ပရေတာတွေဟာလူခွင့်ရေးချိုးဖောက်မှုမှာကြံရပါဖြစ်လာမယ်လို့လဲ လူခွင့်ရေးတက်ကြွလှုပ်ရှားသူတယောက်ကပြောပါတယ်မြန်မာနိုင်ငံမှာလာပြီးတော့မှအရင်နှောင်းနေရတာသူတို့အတွက်ဒီကန်ဆိုတာဖြစ်သွားတယ်ပေါ့နော်တယ်လီနော်တို့အိုတို့အနေနဲ့ကပုံလင်းမေတ္တာမှုတွေရှိလို့ရတယ်ဒါကြောင့်မလို့တက်နိုင်ဆုံးတော့ဒီတယ်လီနော်တို့အိုတို့နိုင်ငံတကာဒီကုမ္ပဏီတွေကနေပြီးတော့မှဒီ ဒီဖြစ်စဉ်နဲ့ပတ်သက်လို့MPD တယ်လီနောနဲ့အော်ရီဒူတို့ကိုအီးမေးပို့ပြီးဆက်သွယ်မေးမြန်းဖို့ဒီဘူဘီကကြိုးစားခဲ့ပေမဲ့လည်းအော်ပရေတာတွေဘက်ကတော့တုံ့ပြန်တာမရှိသေးပါဘူးလူခွင့်ရေးတက်ကြွလှုပ်ရှားသူတွေကတော့ပြည်သူတွေအနေနဲ့ကိုယ့်ရဲ့ဆက်သွယ်ရေးလမ်းကြောင်းတွေအားလုံးကိုသတိထားဖို့လိုအပ်ပြီးအရေးပေါ်ကိစ္စတွေဆက်သွယ်ပြောဆိုတဲ့အခါလုံခြုံရေးကိုအလေးထားဖို့တိုက်တ
ဒီအင်းစိန်ထောင်ရောက်နေတဲ့လောက်သမားအရေးတက်ကြွလှုပ်ရှားသူ STUM ရဲ့ဒါရိုက်တာဂျော်မျိုးမျိုးအေးကိုအချိန်တလကြော်ကြတဲ့အထိမိသားစုကတွေ့ခွင့်မရသေးဘူးလို့သူ့ရဲ့အမျိုးသားဦးအောင်လင်လက်ကပြောပါတယ်။သူ့အတွက်ပို့ပေးတဲ့စီးချိုဆေးလဲသူ့စီမရောက်သေးဘူးလို့ဦးအောင်လင်လက်ကပြောပါတယ်။ဂျော်မျိုးမျိုးအေးကိုစစ်ကောင်စီက April 15ရက်နေ့မှာဖမ်းဆီးခဲ့ပြီးဧပြီလ16ရက်နေ့မှာရွှေပြည်သားမြို့မှာရဲစခန်းက ကျွေးရမှုတင်မာဝင်ကတရရလိုပြုလုပ်ပြီး905ကြီးနဲ့တရားစွဲခဲ့တာဖြစ်ပါတယ်။ဧပြီလ20ရက်နေ့မှာတော့ဂျော်မျိုးမျိုးအေးကိုရက်စခန်ထုတ်ကနေအင်းစိန်ထောင်ကိုပို့ခဲ့ပါတယ်။မေလ20ရက်နေ့ကထောင်တွင်းတရားရုံးမှာဂျော်မျိုးမျိုးအေးကို9ကြိမ်မြောက်ရုံးထုတ်ခဲ့ပြီးမေလ26ရက်နေ့မှာနောက်ထပ်ရုံးကြိမ်ချက်ခေါ်ထားပါတယ်။ဂျော်မျိုးမျိုးအေးဘက်ကအမှုလိုက်ဖို့ရှေ့နေ 9 ဦးအထိကိုယ်စားလှယ်လွှဲထားပြီးလက်တလုံးမှာတရရလိုနဲ့လိုပြသက်သေးတွေကိုတရားရုံးကစစ်ဆေးနေပါတယ်ရှင်။ ရွှေပြောင်လုတ်သမားကြီးနဲ့ပတ်သက်ပြီးစီမံဆောင်ရွက်ပေးနိုင်ဖို့ကိပတ်ရွှေပြောင်လုတ်သမားကြီးရာညွှန်ကြားမှုဦးစီးဌာနကိုထားရှိပြီးဆောင်ရွက်မယ်လို့အမျိုးသားညီညွတ်ရေးအစိုးရကမေလ23ရက်နေ့မှာထုတ်ပြန်ပါတယ်။ကိပတ်ရဲ့မြန်မာရွှေပြောင်လုတ်သမားတွေအခွင့်အရေးချိုးဖောက်ခံရခြင်းအပါအဝင်မျက်နှာဆုံးရှုံးမှုတွေကြုံတွေ့နေရတာကိုဖြေရှင်းဖို့အမျိုးသားညီညွတ်ရေးအစိုးရဖွဲ့ရဲ့သဘောတူညီ
ဒီနေ့ကျွန်တော်တို့ကတော့ဒီမိုကရေစီနဲ့အလို့သမားကြပြဿနာတွေမှာကြည်လည်ပြည်စည်းသွားတာမရှိပဲရန်ညိုးရန်စားတွေသာပုံမောများပြလာတာတွေ့ရှိတယ်လို့ဆိုပါတယ်။ဒါကြောင့်အဲ့ဒီဥပဒေကိုပြင်ဆင်ပြီးဒီမိုကရေစီစံချိန်စံမျိုးတွေနဲ့အညီကြည်လည်ပြည်စည်းရေးဆွဲဆောင်ရွက်သွားမှာဖြစ်ပြီးအလို့သမားတရားရုံးတွေပေါ်ပေါက်လာရေးပါထည့်သွင်းထားတယ်လို့ထုတ်ပြန်ပါတယ်ရှင်။ အေရီတိုင်းဒေသကြီးပန်းတနော်မြို့နယ်မိမပြေကျေးရွာကအန်အေဒီပါတီဦးမြနေကိုဒီကနေ့မေလ27ရက်နေ့မနက်မှာစစ်ကောင်စီကလာရောက်ဖမ်းဆီးရာကြိုတင်ရှောင်တိန်သွားတာကြောင့်နေအိမ်မှာကြန့်ရှိခဲ့တဲ့အမျိုးသမီးနှစ်ယောက်ကိုဖမ်းဆီးခေါ်ဆောင်သွားတယ်လို့ဒေသခံတွေကပြောပါတယ်။ဖမ်းဆီးခံအမျိုးသမီးနှစ်ယောက်နဲ့အတူဆိုင်ကယ်နဲ့ပစ္စည်းတချို့ကိုလည်းစစ်ကောင်စီကယူဆောင်သွားခဲ့တယ်လို့သိရပါတယ်
ကျွန်တော်ညီမပါခင်ဗျာ။ဆရာကြီးကဂျီဇက်တွေကိုကုညီပတ်မှုပေးနေတဲ့ဆိုပြီးမြင်းချက်မျိုးမှာရှိတဲ့စစ်ကောင်စီကလာရောက်ဖမ်းဆီးသွားတယ်လို့ဒေတာခန့်တွေကပြောပါတယ်။ဆရာကြီးကဂျီဇက်တွေကိုကုညီပတ်မှုပေးနေတဲ့ဆိုပြီးမြင်းချက်မျိုးမှာရှိတဲ့စစ်ကောင်စီလုံခြုံရေးစခန်းကိုဖမ်းခေါ်သွားတာလို့ဆိုပါတယ်ရှင်။
မေလ၂၂ရက်နေ့ကတိုကျိုမြို့မှာဂျပန်ရောက်မြန်မာလူငယ်တွေကမြန်မာနိုင်ငံကစစ်အာဏာပြန်ဆန်နေတဲ့စီဒီအမ်ဝန်ထမ်းတွေအတွက်လက်ကမ်းစားဆောင်ဝေတဲ့ကမ်ပိန်းကိုမနေ့ပိုင်းနဲ့ညနေပိုင်းနှစ်ချိန်ခွဲပြီးပြုလုပ်ခဲ့ပါတယ်။အာကဘာနီဘူရာမြောက်ဘက်ဝင်ပေါက်နီးမှာစစ်အာဏာရှင်ကြောင့်မြန်မာပြည်သူတွေကြုံတွေ့နေရတဲ့ခက်ခဲတွေကိုဂျပန်နိုင်ငံနဲ့တကမ္ဘာလုံးကပိုပြီ
लुंगे का खाना रिले चिलो के भी खाई मारे ये में दुए गो सत्वे लुड़ा में लो लुंगे वेगा आप जो वाले शिं मेला ने सत्य ने न्याय बाइना गंजी डाउन यू ने मा चेयुआ मुला रंजाओ मिला हूँ चिपुआ के रे लो तिया वाले ब्राउन पिं चेयुआ का मुला रंजाओ मा न्या कुनाई लाव साथे भी नायुए चा मिला उंगा मुयुआ लालो मिन्ये द्वारे लो टीता खंडुगा जो बारे मिन्ये भी ना पाई मा सिकाऊं सिए ल पाजे लना का इंटरव्यू याव लाबी चेयुआ थे तन्ना चिपाऊ के रे लो सुबारे मिला मुझा चाऊ इंट्रिंगा เจ้าสาวฮาวเดอร์ซาวมีลาวเคบีไอ้เจ้ามาจำเป็นสิ่งสิ่งจัดเตรียมลงโจยยูทาร์เอลุตียาวาเรชินยูเคนังเกนจายยาคอมมิตี้ฮะยิมานังเกย์เลชีพี่ปวานีเรชินีรูเน่ปัตตาบีซงซันซิเซมูดจะได้ไปพี่เมล่านั่งงานยังอิงกันเนี่ยมาตัดเตะเท่าทารุโกซิเซโรมาพี่ปาร์เร่ ปัตมาสุนุเรไปมาคอมมิตี้ฮะมิวตันยิ่งยุ่ยสุยาอันยูจีพ่อยมาพี่พี่สายผู้บังสาวยี่หงจีดาวดาสสะป่าวเองยิมานังเงินดีมาตันรุโกจานาสิสิตัวมาพี่ปาร์เร่ดาวดาสสะฮะลัดล้อมาจะชาร์จชาร์เรตจวนลูกสาวดูเรียดูปูอ้าวเนียร์รับปัตมาพ่อยมาดาวดาสสะเป็นแต่ยิ่งยิ่งใจยิ่งทักกันมุกวยมาโนกนิโอพอ ดิโมคราซีพุ่มโยโจเตย์ลงชามุกอมดีเอซีดีดีมาเป็นสาชุลัยโรปาวิมาพิบาร์เรตุที่อาพ่อมาอยู่อันเนียเยเปลลุงหูพ่อสิสายกาติญาชินุพิเตยมานังเงินชีลูกคุยทูสงสันสิเซียชีจอมแอนดรูส์พามากันไปยูเกมามากฟามานาลูกคุยสังจีเอพ่อเอชอาร์ดบิวมาจอห์นเซปโจโนซิกานีจานามาพิบาร์เร ที่สิเวหามีมานังเงี้ยเนี่ยปัตตะเดอสิ่งข้างซาจิงโกตรีเฉลล่ะกุญีเป็นมาพิบาร์เรชินเกี่ยนยานังเกี่ยมาได้ขันรวยแบบกูยัดดีคู่กันบีมีโอตมีคุยโกเพื่อสิบองเชคันอุบลีเทตัวเยสเวียมากุญีเป็นเดเดียดูจีมาตากุมีฮะเกี่ยนยานังเกี่ยปัตมาโจมีโอตมีเดียดูจีเจ้าพี่มีลานัสเตียตาวจานิกาไนโรบีมิโรมาจันทิสซาจิงโซเขวาร์เรอุบลีด้วยจงต้องเสดต้องเฮชีเรมาตากุมีฮะท่ากูยาเชสเซกันเนี่ยท่ากูยากูเซจุนกาแต่มาได้หาวเดนิเอพินเฮมุโกกัง
The executive branch of government. လက်နက်ကြီးနဲ့တကွာပျောက်ဆုံးနေတာလေးရရှိနေပြီဖြစ်တဲ့လက်ရဆုံးဝါဒီစစ်သားယာဂန်ကိုနင်းစ်ကိုဘယ်ဂျန်စစ်တပ်ကတွေ့တဲ့အထိတော်နေပြီးလိုက်ရှာနေပါတယ်အသက် 49ရက်တနင်္လာနေ့မှာပျောက်ဆုံးသွားတာဖြစ်ပြီးမေလ18ရက်မှာတော့ဘယ်ဂျန်နောက်ပိုင်း ဒက်ဆန်နဲ့မြစ်တွင်းမှာဆွန့်ပစ်ထားတဲ့ရာဂန်ကိုနင်းစီရက်ကားထဲမှာစစ်အခြေစိုက်စခန်းကနေယူထားတဲ့တင့်ကာဖြတ်ဒုံးလောင်ချာတွေလက်နက်ခဲယမ်းမိကြောက်တွေကိုတွေ့ရှိထားပါတယ်။ဒီအမှုဟာဘယ်ဂျီယန်နိုင်ငံကိုကင်လွတ်ထားတဲ့သတင်းဖြစ်ပြီးသတင်းစာကောင်းကြီးပိုင်းတွေကလည်းဒီသတင်းပဲလွှမ်းမိုးထားပါတယ်ရှင်။ နိုင်ဂျီးရီးယားစစ်တပ်အကြီးအကဲဒုဗိုလ်ချုပ်ကြီးအီဘရာဟင်အီတာဟီရူနဲ့အခြားရာရှိဆဲဦးတောက်ကြနေလေးရင်ပြတ်ချမှုကြောင့်သေဆုံးသွားတယ်လို့စစ်တပ်ကတောက်ကြနေနောက်ပိုင်းမှာပြောပါတယ်။စစ်တပ်အရာရှိတွေဟာကာဒူနာပြည်နယ်ကိုတာဝန်နဲ့သွားပြီးမြို့တော်အဘူဂျာစီအပြန်လမ်းကြောင်းမှာလေယာဉ်ပြတ်ကြတာဖြစ်ပါတယ်။ လေယာဉ်ပြတ်ကြတဲ့အကြောင်းရင်းကိုချက်ချင်းမသိရသေးပေမဲ့ဘူမူကျုံမိုဟာမက်ယက်ဒီမာကမကြခင်အသေးစိတ်ထုတ်ပြန်မယ်လို့ပြောပါတယ်။
ဒီဆုံးသွားတဲ့အခြားစစ်အရာရှိတွေရဲ့နာမည်တွေကိုတော့လူသိရှင်ကြားထုတ်ပြန်ခြင်းမပြုသေးပါဘူးရှင်။ဒီဗီဗီယုံမြင့်တန်ကြားရဲ့ညာရှိနိုင်တီနောက်ဆုံးရသတင်းတွေကိုတင်ဆက်ပေးခဲ့တာပါ။အားလုံးကိုကျေးဇူးတင်ပါတယ်ရှင်။